တကယ်ကျွန်တော်အားလုံးပဲမင်္ဂလာပါအနီမတ်အနီမေကနေပြန်ကြည့်ဆိုလိုက်ပါရစေကျွန်တော်ရင်းနဲ့စပ်ပေးမယ့်အနီမေကတော့ဟဲပရဒိုင်းရဲ့နောက်ဆုံးပိုင်းဖြစ်တဲ့အပီဆိုဒ်13မှဖြစ်ပါတယ်အပီဆိုဒ်13ရဲ့အစမှာရှင်ယွန်ကစကီဒီတို့ကိုကယ်တင်လိုက်ကဆန်နာစီကပန်နီကိုခုတ်ပြီးဒီနေရာကနေထွက်သွားဖို့ပြောလိုက်တယ်ရှင်ယွန်လည်းမူတန်ရဲ့တန်ကိုခံစားနေရင်နဲ့မသေးတဲ့ကောင်ကိုလည်း
ကိုမပြန်မကောင်းလို့ဟိုခိုကိုဘယ်လိုလုပ်ရမလဲလို့မေးတော့သူလည်းဘာမှမလုပ်ပေးနိုင်အကြောင်းနဲ့တန်ဆန်ဆိုတာကဘာဒီမန်းကိုမသိခဲ့အကြောင်းပြန်ပြောပြတယ်အဲ့မှာယူဆူရီဟာလည်းသူ့ရဲ့စိတ်နဲ့ကုသပေးဖို့လုပ်တော့သူ့အတွက်နောက်ကျနေပြီဖြစ်လို့မကုပေးဘူးပြောတယ်ရှင်ဝန်ကတော့မူတန်နဲ့ရှယ်ဖြုတ်နေကသူ့ရဲ့ဓာတ်ကွက်တွေနဲ့ပိုင်းနေ စာကီဒီတို့လည်းအဲ့ဒါကိုမြင်တော့အံ့ဩနေကြတယ်။ဘူတန်ရဲ့တန်ရာတွေကပြန်မကောင်းလာလို့ရှင်ယွန်ရဲ့တာဝူအစွန်မြင့်လာတာကိုသတိထားမိလိုက်တယ်။မူတန်လည်းမင်းရဲ့တာဝူကလမ်းလိုက်တာဒါပေမဲ့ပန်းနေပေါက်လာကချစ်ရလေးနဲ့တင်ပန်းပွင့်နေဖြစ်လာမှာကွာ။ကောင်းတဲ့တန်ဖြစ်လာမှာပါ။ဒါပေမဲ့ရှင်ယွန်ကအကုန်လုံးကိုဖျက်ပစ်လိုက်ကမင်းသိချင်းနေပြီလား။ပန်းနေကိုထုတ်လိုက်ရင်နဲ့တ
ီဆရာကိုလည်းလှုပ်ပြီးတော့သူလည်းအပြန်ပြေးလာတယ်လို့ပြောတယ်အဲနောက်မှာမူတန်နဲ့တိုက်ဖို့ထွက်သွားကြတယ်ရှင်ုံလည်းနင်တို့ကိုမလာဖို့ပြောထားတယ်လေကျမတို့ခုညီပေးမယ်ရှင်ုံဒီကောင်ရဲ့အားနည်းချက်ကိုသိတယ်အဲ့ဒါကတန်တန်လို့ခေါ်တဲ့စွမ်းအင်ရဲ့တီနေရကိုတိုက်ခိုက်လိုက်ရင်သူ့ကိုချင်မုန်းလို့ရလောက်တယ်ရှောင်းလိုက်ပြီးသူ့မှာတန်တန်နှစ်ခုရှိတယ်ချစ်မိရင်တော့သိမှာရတယ်ယူဆူရဲ့အရေးတွေတုတ်လိမ့်ထားလို့ချစ်ရတော့မရနိုင်ဘူးလို့ပြောပြတယ်သူကရှေ့ကတိုက်ခိုက်မှာမို့လို့ရှင်ုံကိုနောက်ကနေတိုက်ခိုက်ခိုင်းနေတော့မူတန်ရောက်လာလို့ခုခံနေရကနူရုခိုင်ကကျိုးတွေကိုပိုင်းလိုက်တယ်။မူတန်ထပ်ပေါ်လာလို့တားလိုက်ပြီးຫນွယ်ကျိုးတွေကိုဖျက်နေကရှင်ုံလည်းနောက်ကနေတိုက်ခိုက်တယ်။ Tamashi Doi. Urashigure. အစွမ်းနဲ့ပြစ်တော့ရှောင်းလိုက်ကြကခြေထောက်ကိုပြေးပိုင်းတယ်။နောက်တစ်ချောင်းကိုပါထပ်ပိုင်းလိုက်တော့လဲကျသွားကအဲ့ဒါကိုကြည့်နေတဲ့ယူဆုလည်းသူတို့ကိုလေးစားသွားတယ်။ Sakiri ကတော့အယံပင်မန်းနေကရှင်ုံလည်းငါဒီမှာတေးရမယ်ဆိုရင်တော့အနိုင်ရမှဖြစ်မယ်။မူတန်လည်းသူ့ရဲ့အစွမ်းနဲ့တိုက်ခိုက်နေပေမဲ့ရှင်ုံကတော့ရှေ့ဆက်တူရင်နဲ့ຫນွယ်ကျိုးတွေကိုပိုင်းတယ်။သူလည်းသူ့တစ်ဖက်ကိုတည်အောင်ဖြစ်ထားခဲ့မိလို့သူ့ကိုယ်သူခွင့်မလွတ်နိုင်အောင်ဖြစ်နေခဲ့ကအတင်းဝင်ပိုင်းတယ်။ရဖကိုစာကီရီကထိုးလိုက်ပြီးရှင်ုံလည်းကိုဘော်ကိုတတ်သွားကသူ့ရဲ့တာအိုတွေကိုစုပြီးမူတန်ကိုတတ်ပို့လုပ်တယ်။မင်းကမသိနိုင်တဲ့ကောင်ဆိုတော့ဘွားဆိုတာတူတောင်းပြီးဘလောက်တောင်ခက်ခဲလဲဆိုတာကိုသိရတော့မယ်။ကြောက်ဖို့ကောင်းတာတွေရောပဲပေါ့။ပိုင်းဖို့လုပ်ရင်းနဲ့ရက်လိုက်ကနေအောင်။အဲ့ဒါကသူ့ရဲ့အာနေချက်ဟုတ်ပါမလား။ဒီနေရာကအားကောင်းတဲ့လိုင်းတွေကိုမကန့်စားမိပြန်ဘူး။အဲ့မှာစန်တာကမျိုးဥကိုခုတ်ဒီကောင်ကအပင်ကိုအခြေခံထားတာဆိုတော့မျိုးဥကမှသူ့ရဲ့တန်တန်လေးပွင့်ချက်ရဲ့အလဲမှာရှိတယ်အဲ့ဒါကမှသူ့ရဲ့အာနေချက်လို့ပြောလိုက်ပြီးတိုက်ခိုက်မှုကိုရှောင်လိုက်ခြင်းနဲ့ပိုင်းလိုက်တယ်အထဲကနေမူတန်နဲ့အများကြီးထွက်လာပြီးလှလိုက်တာတည်ခြင်းနဲ့ရှည်ခြင်းကြားကလူသားဒီလောက်ပြည့်စုံတဲ့ရင်နဲ့ရံကိုငါမခံစားခဲ့ရဘူးရီယန်ကိုပြချန်လိုက်တာလို့ပြောရင်းနဲ့တိဆုံသွားခဲ့တယ်ငါဒီအချိန်ကို2000တောင်စောင့်ခဲ့ရတယ်ကျေးဇူးပါအဲ့နီယာကနေပန်းနေပေါက်လာပြီးစာကီတီတို့လည်းအံ့ဩနေတယ်ယူဆူကတော့စင်တာကိုနောက်နိုင်ကွက်နေရင်သေတော့မှာနင်းရဲ့ဆေးကိုပေးလို့မရဘူးလားငါမှတစုံတော့ကြံသေးတယ်ဒါပေမဲ့သူ့ကိုပေးတော့ရင်တော့ပိုကောင်းမယ်နော်အဲ့ဒါဆိုရင်ဆေးကိုတဝက်ခွဲလိုက်ရင်ရောငါထွက်လဲချန်ထားရအောင်မယ်လေနောက်ပြီးတန်ရရတဲ့လူကိုခေါ်သွားရမှာကမလွယ်ဘူးနော်ငါတို့တွေအသက်ရှင်နေတွေ့ရှေ့ဆက်လို့ရတယ်ဆိုနင်းမပြောခဲ့တာလေငါတို့နင်ဂျာတွေကနာကျင်မှုတွေဂျာကခန်းစားရမှုတွေကိုတည်တယ်နင်းလဲသိလောက်မှာပါဆေးလျှော့လိုက်တော့နော်နင်းဘာကုန်းမှတွင်ကြီးမနေနဲ့တော့လေအဲ့ဒါဆိုရင်အနားယူလို့ရပြီနင်းမြင်ချင်တဲ့ဟာလေးတွေကိုတွင်းရင်နဲ့အနားယူလိုက်တော့နော်နောက်ပြီးငါပေါကုန်မိထားလိုက်စန်တာလည်းသူဖြစ်ချင်တာလေးတွေကိုတွင်းရင်နဲ့အနားယူသွားခဲ့တယ်စာကီတီလည်းစန်တာရဲ့အုပ်ကိုကိုချင်းရင်နဲ့ဝမ်းနေနေခဲ့ကအပစ်စကားပြောခဲ့တဲ့ယူဆုကိုလည်းခြေဆုတင်တယ်ငါတို့တွေအသက်ရှင်ဖို့ပဲအာရုံစိုက်ရအောင်ဘသူမှမသိစေရတော့ဘူးအားလုံးဒီကျုံးကနေအသက်ရှင်လင်းထွက်သွားနိုင်စေရမယ်လို့ငါသစ္စာဆိုတယ်တဖက်မှာတော့ဂါဘီကနိုးလာပြီးဘယ်ကိုရောက်နေတာလဲလို့မေးတော့တောက်ကြားတဲ့ကကူတစ်ခုမှလို့ဖူချီကပြန်ပြေးတယ်ဒါပေမဲ့ဂါဘီကတော့ဘာမှမမှတ်မိပဲဖြစ်နေခဲ့ကဒီလူတွေကဘသူတွေလဲရန်သူတို့မဖြစ်နိုင်ဘူးငါကခန်းစားချက်မဲ့တဲ့ဂါဘီမာရူပဲလောလောဆယ်တော့သတင်းစုဆောင်ရမယ်ငါမမှတ်မိတာသိသွားရင်တော့အကုန်လုံးကိုကင်ပလိုက်မယ်မင်းလေဂါဘီအစဉ်ပြေရက်လားအေးလို့ပြန်ဖြေပေးမယ်သူရဲ့မှတ်ညံနေပျောက်ဆုံးနေတာကိုတီးသွားလို့လန့်သွားခဲ့တယ်။စာခီဒီတို့လည်းအထဲကိုဆက်သွားရင်းနဲ့အဆောက်အုံတစ်ခုထဲမှာဝင်လာကြတယ်။ရှင်ဝင်ကတော့တန်ဆန်ကိုတတ်ဖို့လူအပ်တဲ့တာဝူအစွမ်းကိုအသုံးပြုနိုင်ရင်အရန်အစွမ်းထက်သွားမှာဒါပေမဲ့တာဝူကအဆက်စွမ်းအားပဲအရန်တုံးလိုက်ရင်တက်လုံနဲ့အခြားထိခိုက်မှုတွေရှိလာနိုင်တယ်။ဖြစ်နိုင်တာကရုံးနဲ့စိတ်ပိုင်းဆိုင်ရာတွေပြောင်းလဲသွားနိုင်တယ်။အဆိုးဆုံးကတော့တည်သွားနိုင်တယ်ဟာ။ယူဆုတို့လည်းအဝိစားလဲထားကမတည်စင်းနဲ့လူတာပဲရှိတယ်။မတည်စင်းဆိုတာမရှိဘူးလေ။ဂါဘီကတော့ရှိတယ်လို့ပြောတယ်နော်သူ့ရွာသူကြီးကမသေးမျိုးတဲ့ရွာသူကြီးဆိုမှဂျင်းထဲတာလည်းဖြစ်နိုင်တယ်နော်
Shinobi ni tahu na senyum suami amuli. Anak agak leluhur itu, jangan suami yang pungsan amuli lupa api tenchol lagi amu bo. Piala yang kongsang gua akan lupa naibu suri atui gua jadi lagi dali. Anak kule kongsang bayar gua tiga dah ha. Aku cuma le alu cintai deh. Sakiri, ni piala kapi kat tu mema cang tijung gua jual rasu. Hotelie, anak ada mema masih dah. Tulu ngengai juga na kau ni dia gua letak dasura hubam lah. Luri gua cang tiannya bertenchol ya ramu bule. Anak cang molo sekong api si meyari gua lure. Dah kau le ngaya amie babe. Aku cuma le mudah le pi naine. Anak aku cari sakit ni le, mungkin naik ampi ni ka, tolong ni kah de. Enak malah aku ni ni dong, siung aku jauh labi, fashion ni cuit aku, sakit ni le, tu yang lupa kain baru, mian jadi song dua pime, cungu jauh lara, tonya besi dia jauh ne, kabi le pari lono ni melayu mesti hulu piala de. Sakiri, ni tu go, mahu bawa aku awal eh. Kesan yang uci deh lupa teni raja kita show bawa deh. Tapi mana ni kan tu bawa makan saja ciri ciri ni dali. Kapi kan ni tu apa le? Cuma le mati bu. Tu bawa aku tanah ni rapi ni naik ni. Tu kan luda termasuk bima lusulu ramat teni bu. Ada cang tu yang muda suri naik pasang lagi me. Nabi, tu kan pedong kan macam apa bu lelu piala ni ker eh. Cepat malah kapi le laku ciri ni ker eh. Asal ni jisubik eh jalur tengah jenuh alungu tu baju tu tensi bar eh.